အတဖက်မှာဘာဖြစ်နေလဲဆိုတော့ခုနကတော့ Vasanio ဘောနော်အန်တိုနီယိုတငယ်ချင်းသူကလည်းရောက်လာတော့ဘကောင်ဆာလာတွေနဲ့ရောက်လာသူကမြင်မြင်ချင်းသူကလက်ပြလိုက်တယ်မင်းသမီးကိုပိုရှေးဘောနော်ပိုရှေးလည်းသူကမှတ်မိတယ်ဘောလို့ဆိုအရင်တော့တစ်ခေါက်တွေ့ဘူး Vasanio ရှင်တော့ကျွန်မသဘောကျပါတယ်ဒါပေမဲ့ကျွန်မခံစားချက်နဲ့ကျွန်မလက်ထပ်ခွင့်မရှိပါဘူးအဲ့တော့ရှင်လည်းတခြားလူတွေနေလို့ရွေးရမယ်မှန်ကန်တယ်ဆိုရင်ကျွန်မပုံပကြီကားကိုရမယ်ဆိုရင်ကျွန်မနဲ့လက်ထပ်ခွင့်ရှိပါမယ်အာအဖေတမခဲ့တဲ့နေပဲကျွန်မနားထောင်မှရမယ်ဆိုဘာဆန်နီကလည်းအာရတာပေါ့ကွာရတာပေါ့ရွေးမှာပေါ့ကွာအဲ့နဲ့ပိုရှက်ကြဘာလို့ဆိုရင်လဲဆိုဘာဆန်နီကိုတလွဲလုံးလိုက်မယ်ဆိုရင်သူတို့နေကလက်ထပ်လို့မရတော့ကြရတာနဲ့နှစ်ယောက်လုံးချစ်ရတာနဲ့ကွေးကွာတော့မှလက်ထပ်ခွင့်မရတော့အဲ့တော့ခဏနေပါဦးနေ့ကတော့လောနားပါဦးပြီးတော့မှအခုရွေးပါပေါ့ပြောဘာဆန်နီကအဲ့လိုမဟုတ်ညာမပူနဲ့ငါရွေးမယ်ခက်တိကြီးပဲသူအလောင်းစားလဲသူဝါသနာပါတယ်ကောအာရရပြဿနာမရှိဘူးမတော်ကြည့်လိုက်တယ်ရွှေငွေနောက်တကခဲတက်တာရွှေရွှေရလဲချင်းပဲမရှိသူကငကိုတွေကပတ်စံလဲဒါအသုံးလာဆိုရွှေတွေငွေတွေအဲ့လောက်ကြီးသူ့အတွက်ကခံစားချက်သိမရှိသူကအဲ့လောက်ကြီးမမောမရှိလာဘူးပေါ့နော်ခဲတက်တာပတ်စံသမီးဆုံးရှုံးရမယ်ဆွန့်လို့ရမယ်အဲ့လိုဆိုရင်တော့ငါမှရှိတာလဲအကျွေးတွေပဲရှိတာခဲပဲဖြစ်မယ်ထင်တယ်ပေါ့နော်အဲ့မှာတကယ်တကယ်ဇလန်ရဲ့အထဲမှာတော့သူကဘာလဲဆိုဒီပိုရှီကနေပြီးတော့ပတ်စံနီကိုပြောတဲ့စကားထဲမှာတကယ်လို့ရှင်ရွေးတာမှားသွားရင်တော့ရှင်ဆုံးရှုံးသွားလိမ့်မယ်နော်ဆိုတဲ့ပုံစံမျိုးပြောလိုက်တယ်ပေါ့နော်သူနားထဲမှာအဲ့ဒါလည်းကြားနေတာပေါ့နော်အော်ဆုံးလို့ရမယ်ဆုံးရှုံးမယ်ဆိုစကားလုံးတွေတော့ကြားပြီးတော့ဆုံးကြောက်လာကြဲအဲ့ဒါဆိုလို့ရှင်လည်းခဲတက်တာရွေးတယ်ကွာဆိုတော့ရွေးလိုက်ကွာပြီးရှင်တော့ခဲတက်တာဖွင့်တဲ့အချိန်မှာပိုရှေးပုံလူထွက်လာပါပေါ့နော်ဟင်အော်ဘာလဲကွာပေါ့နော်ဒါအဆင်ပြေလားလို့သူပြောလာအဲ့ချိန်မှာဟာပိုရှေးကလည်းမှန်တယ်ပေါ့နော်အဲ့ဒါဆိုရင်တော့သူနဲ့လက်ထပ်ခွင့်ရပြီအဲ့ကြောင့်နှစ်ယောက်တက်လက်ထပ်ကြမှာပေါ့နော်တောင်းတောင်းနဲ့အဲ့ချိန်မှာငကိုတွေကလည်းကြိုက်နေရတဲ့အတွက်ကြောင့်သူလက်ထပ်လိုက်ကြတာပေါ့နော်လက်ထပ်ချိန်မှာတောင်းတော့အချင်းချင်းပေါ့နော် I love you တွေပါတော့ပြောလိုက်သေးတယ်အဲ့ချိန်မှာကြည်နူးနေကြတာပေါ့နော်တစ်ဖက်မှာတော့မှအန်တိုနီယိုဘီနက်စ်မှာဒုက္ခရောက်နေပြီသူကဒီမှာကြည်နူးနေကြတာပေါ့နော်အမြင်ဆုံးလက်ထပ်ပွဲကိုငါတို့ကျင်းပကြအောင်ပေါ့နော်အဲ့ချိန်မှာပဲသူကဖဆန်ဒီကသူတယောက်တည်းမဟုတ်ဘူးသူ့ရဲ့တငယ်ချင်းပေါ့နော်သူ့ရဲ့တပည့်ပုံစံပေါ့နော်သူကတယောက်ပါလာသေးတယ်အဲသူကတော့ပါပါလာသူကလည်းပါလာပြီးတော့ဟိုမှာလည်းပိုရှင်းမှာလည်းဘယ်သူရှိလဲဆိုတော့သူရဲ့အထင်းတော်ပုံစံမျိုးပေါ့နော်အကြံဉာဏ်ပေးတဲ့ပုံစံပေါ့နော်ကျွန်မြန်မာစကားတွေမှာဆိုရင်တော့ဒါကျွန်တော်မင်းသမီးနဲ့မင်းသားရဲ့ဘီနာမှာဒီ support ဆိုင်ရာနေပေါ့နော်အမြင်နဲ့ပါတတ်တယ်တက္ကသိုလ်ကျောင်းသားဆိုအဲ့လိုပဲမင်းသမီးနဲ့မင်းသားနဲ့ကြိုက်ပြီဆိုရင်ဒီ support တွေကလည်းသူတို့အချင်းချင်းတွဲကြတာတော့ကြိုက်ကြတာအဲ့လိုမျိုးလေဟာတာအနေနဲ့ထည့်ထားကြတာပေါ့နော်အဲ့ Shakespeare ဆက်မှာလည်းအဲ့ဒါပါတယ်အဲ့တော့ကဲဒီခုနကတော့ Vasanio နဲ့ Porsche ရဲ့လက်ထပ်တော့မယ်ဆိုတော့ခုနကမင်းသားရဲ့တပည့်ကလည်းခုနကတော့ဒီမင်းသမီးရဲ့ဒီအထင်းတော်ပေါ့နော်သူရဲ့တငယ်ချင်းလည်းဟုတ်တယ်အကြံပေးလည်းဟုတ်တယ်အိမ်ထင်းတော်လည်းဟုတ်တာပေါ့နော်သူတို့အချင်းချင်းကြိုက်သွားကြတာပေါ့နော်အဲ့တော့ဂုံပြူတဲ့အနေနဲ့ကျုံးနှစ်ယောက်လည်းလက်ထပ်ကြမယ်ဆိုတော့ဖြစ်လာတာပေါ့နော်အဲ့တော့ဇုံနဲ့နှစ်တွဲဖြစ်လာတာပေါ့နော်ချက်ချင်းတွေ့ချက်ချင်းကိုကြိုက်ကြတာပေါ့နော်သူတို့ကတော့ထားပါတော့အဲ့ဒါတော့အဲ့တော့ကဲငါတို့ဇုံနဲ့နှစ်တွဲလက်ထပ်ကြမယ်လက်ထပ်ပွဲအောင်မြင်ဆင်နွှဲကြမယ်ပြောပါဆင်နွှဲကြတာပေါ့ဆိုပြီးဖြစ်နေပြီအဲ့ဒီအချိန်မှာတစ်ဖက်မှာကျတော့ဘာဖြစ်နေလဲဆိုတော့အန်တိုနီယိုအကြီးကျယ်ဒုက္ခရောက်နေပြီသူကရှိုင်းလို့နေအောင်သွားပြီအာရှိုင်းလို့ပေါ့နော်ငါတင်မောတော့ပင်လယ်ထဲမှာမှောက်သွားတာကွာမထင်မှတ်တဲ့အခြေအနေပေါ့နော်အဲ့တော့ပတ်စံကတော့ငမင်းကိုပြန်ဆက်မှာပဲဒီသိန်းတောင်ငါပြန်ဆက်နိုင်တယ်ဒါပေမဲ့လက်ရှိအချိန်မှာတော့မဆက်နိုင်ဘူးကွာအချိန်လေးကောင်းနည်းနည်းပြေးပါကွာငါစူးစမ်းပြီးတော့ပတ်စံကိုဖြန်တီးယူပါမယ်ဒီအချိန်ငါရအောင်ဆက်ပါမယ်ငါခဏဆောက်ပေးပါလားကွာ၃လဆိုတော့ငါအခုအဆင်မပြေလို့ပါကွာလို့ပြောအဲ့နရှိုင်းလို့အရင်တော့ကွာငါလည်းဘာရင်မဟုတ်ပေါ့အပြုတ်သဘောနဲ့စာချုပ်ထဲမှာထည့်ထားတယ်ဆိုပေမဲ့အခုကတော့မတတ်နိုင်ဘူးကွာပတ်စံမရလဲပြဿနာမရှိပါဘူးကွာမင်းအသားတပောင်ပဲလှီးယူတာပေါ့ကွာသွေးရည်နဲ့သွားလို့မျိုးပြောတာပေါ့နော်အဲ့ Antonio ဟာကွာခဏလေးစောက်ပေးပါလားကွာရှိုင်းလို့ ਆ ဆိုတော့အဲ့လိုမျိုးပဲအရင်နေ့ကလည်းမင်းကတော့တောက်လျှောက်တာမျိုးတွေကောင်းမှုမဆက်ဆံခဲ့တခါမှမရှိခဲ့အခုကြမှာမင်းကအကျွေးမဆက်နိုင်တဲ့အချိန်ကြမှာလာပြီးတော့ငါ့ကိုတောင်းပန်တယ်မရတော့အရန်နောက်ကျသွားပြီမင်းပြင်ကိုမင်းတငယ်ချင်းတွေငါ့ကိုနီးမျိုးစုံနဲ့ဒုက္ခပေးမင်းတို့အတန်းဝဲငါ့ကိုဒုက္ခပေးခဲ့အဲ့တော့ဒါငါအလှည့်ရောက်လာပြီစာချုပ်အတိုင်းပဲလုံးမှာပဲစာချုပ်ကအမှန်ပဲအဲ့တော့ငါတို့တရားရုံးမှာပဲစပြီးတော့စကားပြောကြတာပေါ့ကွာဆိုပြီးတော့ဖြစ်လာအဲ့တော့တရားရုံးတော့တရားဆွဲတာပေါ့နော်အဲ့နဲ့တရားသူကြီးရှင်းမောရောက်သွားပေါ့နော်အဓိကအဲ့တော့ business မျိုးစားပေါ့နော်မျိုးစားရှိရောက်သွားမျိုးစားနေပြီးတော့ကဲဘလို့ဖြစ်တာလဲအချင်းညိုပြောပြစမ်းဆိုအချင်းညိုမှပြောပြကြတာပေါ့နော်ရှိုင်းလုံးကနေပဲပြောလိုက်ဆိုတော့စာချုပ်မှာဒီလိုရေးထားတယ်အဲ့အတွက်ကြောင့်သူရဲ့အသားတစ်ပောင်ကိုအချိန်မီမပေးနိုင်တဲ့ကြောင့်ငါလှီးထုတ်ပြီးယူခြင်းနဲ့ပေါ့သူကဓာတ်တပြင်းပြင်းနဲ့သူကလှီးတော့မှတကယ်ကဲသူကလုံနေပြီဒီမျိုးစားနေပြီးတော့ဆုံးဖြတ်ပြီးတော့ခဏလေးဆုံးဖြတ်ချက်မကြခင်မှာရှိုင်းလော့တခုပြောပြမယ်ကဲရှိုင်းလော့မင်းအဲ့ဒီတုန်းကအဖြိုသဘောနဲ့စာချုပ်ချုပ်ခဲ့တာမဟုတ်ဘူးလားကွာငါမင်းတို့တခုပြောပြမယ်တနာကျင်နာချင်းဆိုတာရှိတယ်စာချုပ်ချုပ်ခဲ့တာမှန်တယ်ကွာစာချုပ်မှာမင်းဒီလိုရေးခဲ့တာမှန်တယ်မမောမှန်တယ်တည်တည်ချာတည်လည်းရှိတယ်မင်းလက်မှတ်လည်းတည်ချာထိုးရတယ်အန်တိုနီယိုကမင်းကိုထိုးရတယ်ဒါမဲ့သူ့သားယူမဲ့အစားကွာတနာကျင်နာချင်းနဲ့အချင်းလေးနဲ့ဆောက်ပေးလိုက်ပါလားခင်းနာလေးနဲ့မင်းနားလေပေးလိုက်ပါလားကွာဆိုတော့ပြောလိုက်တယ်။အမျိုးသားပြောတာပေါ့နော်။အဲ့ချိန်မှာရှိုင်းလော့ကပြောလိုက်ဆိုတော့တနာကျင်နာမဟုတ်လား။အဲ့ဒါမျိုးနဲ့တရားဥပဒေကိုပြောင်းလဲလို့ရလား။အမှလူရက်ဆူညံနေပြီ။ကြီးတဲ့လူတွေအများအများရှိတာပေါ့နော်။အာရှိုင်းလော့မင်းဘာလုပ်တာလဲပေါ့နော်။
အန်တိုနီယိုလှုပ်ပေးလိုက်ပါတော့အန်တိုနီယိုဆိုတာလူကောင်းပေါ့နော်မင်းကလူဆိုးလှုပ်ပြီးတော့ဘာဖြစ်လို့ဒါနဲ့လီးမှလဲရအောင်ငါတို့လက်မကောင်ဆူညံပွက်လို့ရနေပြီတရားတော့ဝိုင်းဝေါ်ကြအောင်နော်ရှိုင်းလို့ပြောင်းကြရှိုင်းလို့သူတို့ပဲလှည့်ပြီးတော့အော်တနာချင်လာပေးရမှာဟုတ်လားဟင်မင်းတို့တွေကြတော့မင်းတို့တွေကဘာထူးလို့လဲမင်းတို့တွေကဂျွန်နေကိုဝယ်တယ်ပတ်စံနေကိုဝယ်တယ်ပြီးတော့ဂျွန်နေကိုတိုးမီစီးပွားရေးလုပ်တယ်ပြီးတော့အဲ့ဒါကိုဂျွန်နေလူသားတွေမဟုတ်ဘူးလားမင်းတို့ကြတော့ပတ်စံပြပြပွဲလို့စီးပွားရေးမှာတုံးလို့ဒီပတ်စံနဲ့ပြေးဝယ်တဲ့အရာတွေဆိုပြီးတော့ကွန်မစီလို့သဘောထားပြီးလူတွေကိုတုံးကြတယ်လူသားချင်းချင်းမင်းတို့တစ်ဆက်လေးမှတနာကျင်တာမျိုးမရှိကြအောင်အဲ့ဒါကြတော့မင်းတို့ကကောင်းတယ်ငါကြတော့ငါပတ်စံနဲ့သူ့အသားတစ်ပေါင်ငါဝယ်ထားနေတူတူပဲလေငါအတိုးနေရာမှာငါအသားသူ့အသားတစ်ပေါင်ငါယူထားတာလေဘာငါမရှိလို့လဲဥပဒေကိုမင်းတို့ပြင်လို့ရလို့လားဒါစာချုပ်စာတမ်းနဲ့ရှိတာကွာအဲ့ဒါတော့မျိုးစောင်းမင်းမျိုးစားကြီးကျွန်တော်ပြောတာမှားလားဗောနော်မမားပါဘူးဗောနော်တခုပြောပြအောင်မင်းကွာဆူပြီးတော့အော်နေတဲ့လူတွေရှိလို့တော့တွားပြီးတော့မင်းတို့တေချာနားထောင်ကြဒီမျိုးက business မျိုးဆိုတာနိုင်ငံတကာကုန်သွယ်စိတ်ကမ်းမြို့လူအမြောက်အများရောင်းဝယ်နေတဲ့မြို့အဲစာချုပ်စာတမ်းနဲ့အလုပ်လုပ်ကြဥပဒေအမတ်တမအရေးကြီးတယ်တကယ်လို့များကွာဒီဥပဒေဒီစာချုပ်တွေကတုံးလို့မရတော့ဒီဥပဒေတခုပြဋ္ဌာန်းပြီးတော့ဒီစာချုပ်တွေမှာတနာလို့ဒီစာချုပ်ကိုပြင်လိုက်ပါလားကွာဆိုလို့ရှိရင်ဒီဥပဒေတွေကဘာမှအထေပဲမရှိတော့ဒီစာချုပ်တွေကအထေပဲမရှိတော့ချုပ်လို့လည်းမရတော့ဒီမြို့ရဲ့ဂုဏ်သိက္ခာဒီမြို့ရဲ့ဥပဒေဒီမြို့မှာရှိတဲ့လူတွေအုပ်ချုပ်ရေးအဖွဲ့ဝင်တွေရဲ့အခြေအနေအားလုံးကအလကားပဲဘာမှမရှိတော့ဘာမှမထူးတော့ဘာမှထားမနေနဲ့တော့အဲ့တော့ငါကတော့ဥပဒေအတိုင်းလုပ်မှာပဲငါကလုံးဝမမောင်းနော်အဲ့တော့ငါလိုချင်တဲ့အရာကိုငါရအောင်ယူမယ်ကြည့်နေကွာဆိုငါအဲ့ဒီမှာရှိုင်းလောက်လာဓာတ်ရက်ပြင်းပြင်းနဲ့ငါလှီးထုတ်ပြမယ်ကြည့်နေကွာဆိုအကုန်လုံးပြေးသက်ကိုပြရတယ်တူတောင်အမမျိုးစားလည်းအကျက်ရိုက်နေပြီတစ်ဖက်ကလည်းသူတို့ခရီးယန်ဒီသဘောထားကောင်းတဲ့ကုံတဲ့တယောက်ဒါတစ်ဖက်ကလည်းဥပဒေရလည်းမှန်တယ်နောက်တော့ပြင်မျိုးစားဆိုဥပဒေအတိုင်းဆုံးဖြတ်ရတာပဲဘောနော်အချင်းအားလုံးဒီဥပဒေရတာအတီးပြုတ်ရမှာပဲအဲ့ဒါမလွယ်ဘူးပေါ့နော်ဟုတ်ပြီတစ်ဖက်မှာခုနကတော့ပေါ့နော်ဘဲမောက်မှာပေါ့ဖြစ်တော့ဆိုကတော့ပိုရှေတို့အဖွဲပေါ့နော်သူကအမဖဆန်မျိုးသူကပျော်ပါနေပြီသူကလက်ထက်ခါစားဆိုအမကြည်နူးနေတဲ့အချိန်ပေါ့နော်တောင်တောင် I love you တွေပါသူကလုံနေကြပဲအချိန်မှာအဲ့နဲ့စာရောက်လာတာခုနကတော့ချက်ချင်းအန်တိုနီယိုနီကစီကနေပြီးစာရောက်လာဖဆန်မျိုးစာကိုဖတ်လိုက်ဟာအဲ့လိုမျိုးအချိန်နေဖြစ်သွားပါလားတင်းမမှောက်သွားတယ်ပတ်စံမဆက်နိုင်လို့တရားရုံးရောက်နေပြီတည်တော့မယ်ဆိုတဲ့အချိန်နေစာရောက်လာအဲ့နဲ့အာအဲ့ဒါဆိုရင်တော့မဖြစ်တော့ဘူးပြန်မရတော့မှဆိုတော့ဖြစ်လာပြီဗောနော်ဘာလို့လဲဆိုအန်တိုနီယိုရေးတဲ့စာထဲမှာတငယ်ချင်းပတ်စံကတော့ပြန်မဆက်လဲရတယ်ပတ်စံကိစ္စကဘာမှကောင်းနေမထင်နဲ့ဒါမှကငါမသိခင်မှာမင်းတို့တစ်ခေါက်လောက်တွေးခြင်းနဲ့ဒီလိုမျိုးအချင်းကြီးဂျုံနေရပြီဆိုပြီးတော့စာရေးထားတာဗောနော်အဲ့နဲ့ဗဆန်တို့မက်ဆီမနာတော်တော်ပြန်နေပြီတစ်ခေါက်တည်းရောက်နေပြီသူကဘယ်လိုလုပ်အောင်မသိတော့အဲ့ဒီမှာဗဆန်တို့မျက်နှာမကောင်းတော့ပိုရှင်နေပါရှင်ပါဖြစ်တာလဲဗောနော်ဒီစာဘသူဆရာစာလဲဗောနော်ဘာဖြစ်လို့တရားအောင်မသိလို့လားဘာခက်ခဲဖြစ်လို့လဲကျွန်မကပြောလေကျွန်မတို့ကလင်မယားတွေပဲအချင်းကြီးကူညီကြရမှာဗောပိုရှင်အဲ့လိုပြောမဟုတ်ဘူးကွာငါအမှန်တိုင်းပြောပြမယ်တဲ့ငါအချင်းနေကမင်းတိထားတယ်လို့မင်းမြင်တဲ့အချင်းနေချမ်းသာကြွယ်ဝလူတယောက်မဟုတ်ဘူးကွာငါထီဝလာဖို့တော့ပတ်စံရှိတဲ့လူမဟုတ်ဘူးငါထီဝလာဖို့ပတ်စံ3,000လောက်ကိုငါတငင်ချင်းစီရချီရချီရချင်မှလည်းတငင်ချင်းကပတ်စံမရှိတော့သူကအာမခံပြီးတော့ချီခဲ့ရတာအဲအာမခံကလည်းသူ့အသက်နဲ့ကိုရင်ပြီးတော့အာမခံခဲ့ရတာဒီလိုအချင်းနေမျိုးငါကြုံခဲ့ရတယ်တကယ်သာဆိုရင်အပြစ်မှာဆိုရင်ပိုရှင်လူရုံမှာကျွန်မကိုလိန်ပြီးရှိလို့ဆိုပါးတွေပါးရိုက်လိုက်ရမှာပေါ့နော်အဲ့လိုမျိုးသူတို့လည်းကျွန်မကိုစော်ကားတာပဲတော့ရှော့ရှင်လိန်ညာခဲ့တာပဲလူရုံးမှာလူရန်ကလူလိန်ဆိုပြီးတော့ပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ပါဘူးဒီဇိုင်နာနဲ့မှမင်းသမီးပိုရှင်နေပြီးတော့နားလဲပေးပါအာရပါတယ်ပြဿနာမရှိပါဘူးရှင်းအခက်ခဲကကျွန်မအခက်ခဲပါပဲရှင်းခက်ခဲကိုကျွန်မကူညီရမယ်ဘလောက်သိမ်းဘလောက်သိမ်း1,000ဟုတ်လားသိမ်း1,000မဟုတ်ဘူးသိမ်း2,000ပေးလိုက်မယ်ကျွန်မရဲ့ပတ်စံဒီသိမ်း2,000ကိုယူသွားပြီးတော့ရှင်းတင်ငယ်ချင်းရှင်းသွားကယ်လိုက်ပါဒီပတ်စံအကျွေးဆက်နိုင်မယ်ဆိုတော့ရှင်းတင်ငယ်ချင်းအသက်ကိုကယ်လို့ရမှာပါအဲ့တော့ရှင်ဘောင်းမပူနဲ့ကျွန်မသိန်း1,000ထုတ်ပေးလိုက်မှာပဲဆိုတော့တော်တော်လေးသဘောကောင်းတာပေါ့နော်ဒီပိုရှေ့ကလည်းတော်တော်လေးဗဆန်နေရလဲမိမရကန်ကောင်းတဲ့လူလိုပြောလို့ရပါပေါ့နော်တော်တော်သဘောကောင်းတဲ့မိမကိုရတာတာပေါ့နော်အဲ့မတိုင်ခင်ကလည်းသူ့ကိုလက်စွပ်တခွင်းပေးထားပါသေးတယ်ဗဆန်နေကိုကျွန်မမှာပတ်စံလွဲလို့စီစဉ်အုပ်ဆက်တဲ့လွဲလို့ဘာမှအများကြီးမရှိပါဘူးရှင်ပညာလည်းအများကြီးမတတ်ပါဘူးရှင်ကျွန်မကိုဆက်ဆက်အရာရာမှာဦးစီးဦးဆောင်လုပ်ပေးပါအိမ်တော်ဦးစီးတယောက်အနေနဲ့ကျွန်မကိုတုံတင်ညွန်ကြားပြတ်တာပါဆိုပြီးတော့ပိုရှေ့ကနေပြောတာပေါ့နော်ပစံနီရောအစ်စ်တရားနေအေးငါလိုချင်တာလဲပတ်စံပဲကွာဆိုတော့တွင်းနေတဲ့ပုံမှာပဲငါအိမ်တော်ဦးစီးတယောက်နေနဲ့အဆက်ဆက်ရဦးဆောင်မပေါ့ကွာဆိုတဲ့ပုံစံမျိုးပေါ့နော်အပေါ်စီးကနေတော့အထက်စီးကနေပေါ့နော်ပစံနီအဲ့လိုလူမျိုးပါအဲ့နပိုရှာအဲ့ချိန်မှာသူ့ကိုဘာပေးလိုက်လဲဆိုတော့လက်စွပ်တခွင်းပေးလိုက်ပါလားရှင်ဒီလက်စွပ်ကိုတော့ဝတ်ထားပေးပါဒါကျမတို့ရဲ့အထိတ်မဲ့လက်စွပ်ပေါ့နော်ဘယ်တော့မှမချွတ်ပါနဲ့တကယ်လို့ဒီလက်စွပ်တာမရှိတော့ဘူးဆိုရင်ကျမတို့နှစ်ယောက်ရဲ့အချစ်ကလည်းပြီးဆုံးသွားပြီကျမတို့နှစ်ယောက်ရဲ့လင်ကမ်းများကပြတ်ဆဲပြီလို့ပဲယူဆလိုက်တော့မယ်အဲ့ဒါကြောင့်ရှင်ဒီလက်စွပ်ကိုလုံးဝမချွတ်ပါနဲ့ဆိုပြီးတော့ပေးလိုက်တာပေါ့နော်အားကြမ်းမကန်ပါနော်ခုနဗဆန်ရဲ့တငယ်ချင်းကိုလည်းနောက်တစ်ခါပူရှေးရဲ့အထင်းတော်ကနေပြီးတော့တခါလက်စွပ်တစ်ခွင်းပေးရပါတယ်သူတို့ကလည်းလက်ဆက်လိုက်ကြတာပေါ့အဲ့တော့ယောက်ျားနှစ်ယောက်မှာလက်ဆက်နှစ်ခွင်းနဲ့ပေါ့နော်သူတို့တယောက်တစ်ခွင်းစီနဲ့သူတို့အဲ့လိုမျိုးအချင်းနေပါအဲ့ဒါဆိုရင်တော့ငါတို့
အမြန်သွားမရမယ်အန်တိုနီယိုစုအမြန်လိုက်သွားမရမယ်ဆိုပြီးတော့ချက်ချင်းငါသွားအောင်မယ်ပတ်စံ3000တောင်းယူသွားမယ်ဆိုပြီးတော့ပိုရှေးပြည့်တဲ့3000တောင်းပိုက်ပြီးတော့ပတ်စံဒီကချက်ချင်းအထူးမျိုးဆိုပြေးပါတယ်ဘီးနက်စ်မျိုးပြန်ပြေးတာပေါ့နော်အဲ့ဒီမှာကြံခဲ့တဲ့ပိုရှက်နေဘာလုပ်လဲဆိုတော့ဟာဒီလိုဆိုလို့ရှိရင်တော့ငါတို့တစ်ခုခုအကူအညီပေးမရမယ်ဆိုတော့သူရဲ့ခုနကတော့သူရဲ့တငယ်ချင်းနဲ့တော့တိုင်မင်တာပေါ့နော်ငါတို့ဘယ်လိုလုပ်ရင်ကောင်းမလဲဒီကိစ္စမှာငါတို့ဝင်ကူညီမှပဲအဆင်ပြေမယ်ထင်တယ်နော်ဆိုတော့တိုင်မင်တာပေါ့နော်အဲ့တော့ငါမှအကြံတစ်ခုရှိတယ်ဆိုပြီးတော့ပြောပါတယ်တူတူလေးကပ်ပြောတာပေါ့နော်ဒီအဆက်အသွယ်တွေလည်းကောင်းတယ်မျိုးရိုးကလည်းကောင်းတဲ့အတွက်ကြောင့်သူတို့မျိုးရိုးတွေမှာဒီတဝင်းခွက်တယောက်ရှိတာပေါ့နော်သူကတကယ်နာမည်ကြီးရှိနေကြီးပေါ့နော်သူစီကိုစာရေးပြီးတော့အကူအညီတောင်းပါတယ်နောက်တစ်ခါဒီဝစ်စုံတွေပါလဲသူကနှားလိုက်ပါတယ်ဘာလို့လဲဆိုတော့ချက်ချင်းငါတို့လည်း business မျိုးကိုလိုက်သွားမယ်လို့သူကပြောပါတယ် business မျိုးကိုလိုက်တဲ့ချိန်မှာအန်တီများတယ်မဟုတ်ဘူးလားလို့သူရဲ့ခုနကသူငွေချင်းပြောတာပေါ့နော်အမများဘူးလေမပူနဲ့ဘာဖြစ်လဲဆိုတော့ယောက်ျားလေးရန်ဆောင်ပြီးတော့ဖွင့်ပြီးတော့သွားမှလို့သူကပြောတာပေါ့နော်အဲ့တော့နှစ်ယောက်လုံးယောက်ျားပုံစံဖွင့်ပြီးတော့ business မျိုးကိုသွားပါတယ်အဲ့ဒီချိန်မှာခုနကရှမ်းလောကနေပြီးတော့ကဲဒါနဲ့မင်းချိန်မှာငါခွဲတော့မယ်ကွာငါဘာမှယူမလဲသိလားအသားကိုဘယ်နှယူမလဲမင်းသိလားမင်းအသေးနှလုံးသားနေပြီးအသားတပေါင်ကလှီးပြီးယူမှာကွာဆိုသူအဲ့လိုပြောတာပေါ့နော်အကုန်လုံးကလည်းဟာတော့ပါပြီကွာအန်တိုနီယိုတေးပါပြီကွာအန်တိုနီယိုဆိတ်ချော်လိုက်ပြီဘယ်တတ်နိုင်မလဲကွာပေါ့နော်ဒါကတော့စာချုပ်အတိုင်းပဲပေါ့ကွာလှုပ်ပေါ့ကွာဆိုပြီးပြောခဏလေးနေပါဦးဆိုပြီးတော့လူတယောက်ဝင်လာခုနကတော့ယောက်ျားလေးဟန်ဆောင်းထားတယ်ဒီပိုရှေးရဲ့ခုနကတော့တငယ်ချင်းပေါ့နော်သူကအရင်ဝင်လာပြီးတော့ဟာမဟုတ်ဘူးဒီကိစ္စမှာအထူးကျွမ်းကျင်တဲ့ဆရာဝန်ဒီကိစ္စမှာအထူးကျွမ်းကျင်တဲ့ရှင့်နေရှိတယ် तू ကဒီကိစ္စမှာဒီပြဿနာကိုဆုံးဖြတ်ပေးမယ်အခုညီပေးမယ်ပေါ့နော်တခြားမျိုးကနာမည်ကြီးပေါ့နော်ဒါပေမဲ့ဖြစ်ချင်တော့ခုနကတော့နာမည်ကြီးဆိုတာကြတော့ပိုရှေးဖြစ်ဟန်ဆောင်ထားတဲ့ပိုရှေးကလည်းယောက်ျားလေးဖြစ်ဟန်ဆောင်ထားတဲ့လူမဟုတ်ဘူးသူ့ရဲ့စာရေးလိုက်တဲ့သူ့ရဲ့ဒဝင်းခွဲကနာမည်ကြီးတာပါဒါပေမဲ့သူ့စီမှာစာပါလာတာပေါ့နော်ခုနကဒဝင်းခွဲဆိုတဲ့လူကသူ့ကိုယ်နဲ့မလာနိုင်တဲ့အတွက်ကြောင့်သူ့ရဲ့အစားထိုးပေါ့နော်ဒီရှင့်နေလူငယ်လေးပေါ့နော်အမတန်မှထမ်းမြတ်တဲ့အတွက်ကြောင့်သူ့ကိုလှုပ်ပေးလိုက်တယ်စာရေးပေးလိုက်တယ်ပေါ့နော်အဲ့စာကိုသူကပြလိုက်တယ်မျိုးစားရုပ်မျိုးစားစာဖတ်လိုက်ပြီးတော့အော်သူ့ကိုယ်နဲ့မလာနိုင်တဲ့အတွက်ကြောင့်လူငယ်လေးတယောက်ကိုလှုပ်ပေးရတယ်အဲ့လူငယ်ကိုပဲအဆက်ဆက်ရရဒီကိစ္စမှာဒီလိုမျိုးပြဿနာမျိုးတွေမှာကျွမ်းကျင်တဲ့လူဖြစ်တဲ့အတွက်ကြောင့်သူဆုံးဖြတ်ပါစေဆိုပြီးတော့စာအုပ်ပေးလိုက်တယ်ပေါ့နော်အဲ့ဒါမျိုးစားအိဆောက်ကြည့်ပြီးโอเคအဲ့ဒါဆိုရင်တော့ကဲနင်ဆက်လက်ကင်တွေပါပေါ့နော်အဲ့ဒါနဲ့လက်ရှိအခြေအနေကိုပိုရှေးကနေပြီးကြည့်လိုက်ပြီးအော်ဟုတ်ပြီပေါ့နော်အခြေအနေကဒီလိုမျိုးအော်သိပြီသဘောပေါက်ပြီပေါ့နော်ကဲစာမှားလားပေါ့နော်သူကရှိုင်းလောကနေပြီးတော့သူရဲ့စာချုပ်ကိုထုတ်ပြတာတွေ့လားဒီမှာဒီစာချုပ်ဒီလိုမျိုးရေးထားတယ်အဲ့ဒါတွေကမှားလားမင်းဘယ်လိုဆုံးဖြတ်လဲမင်းရှင်းနေပဲလားဆောင်းမဲလားလားဘသူတွေပဲလားလားဘသူပဲလာအပေါ်ကနေပြီးတော့ဘသူပဲဆင်းလာကွာဒီစာချုပ်အတိုင်းဒီဥပဒေအတိုင်းလုပ်မယ်ဆိုလို့လို့ချင်းငါကတော့အသားတစ်ပောင်ရမှာပဲငါမမအောင်မလားတေချာတယ်မလားဆိုစာချုပ်ကိုကြည့်လိုက်တယ်ဟုတ်တယ်ရှင်မမအောင်တဲ့အဲ့တော့ရှင်မမအောင်ဆိုအဲ့ချိန်မှာယောက်ျားလေးပြန်ဆောင်တော့တော့အမင်းမမအောင်ပေါ့နော်တေချာတော့မင်းမှန်တာပေါ့လို့ပြောအဲ့ဒီချိန်မှာတရားရုံးနေကိုအမောတခွန်းနေပြေးဝင်လာတာတော့ဗာဆန်နီယိုပါဗာဆန်နီယိုသူ့ရဲ့တငယ်ချင်းတော့တယောက်ရပေါ့နော်သူ့ရဲ့တပည့်ရပေါ့နော်ပြေးဝင်လာပြီးတော့ရောင်းရှိုင်းလောခဏနေ哦ငါမင်းကိုပတ်စံနှစ်ဆပြန်ပေးမယ်တိန်းတသောမဟုတ်ဘူးတိန်းတသောပြန်ပေးမယ်ဆိုပြီးတော့អော်ပြီးတော့ဝင်လာတာပေါ့နော်ရှမ်းလောအဲ့လေတွေ့ရောဟိုပတ်စံဟုတ်လားနှစ်ဆပေးမယ်ဟုတ်လားမလို့တော့ဘူးဒီချိန်မှာငါရတဲ့ရင်မခုံတော့ဒီချိန်မှာငါလိုချင်တာငါရှိမှရှိနေတဲ့အန်တိုနီယိုရဲ့ရှင်ဘတ်ထဲကအဲနှလုံးသားနေပြီးတော့အသားတစ်ပောင်ကလှီးထုတ်ပြီးတော့ယူမှာကွာငါအဲ့ဒါပဲယူမှာဒီစာချုပ်အတိုင်းငါလုံးမှာပဲဘာမှငါစိတ်ကိုရင်ရင်သွားစီအကြောင်းမရှိဘူးပုံကျင်လားဟာဒုက္ခပါပဲကွာပတ်စံပြန်ရလဲရှိုင်းလောကလဲစိတ်မပြောင်းသေးဘူးကွာဆိုပြီးအကုန်လုံးကလဲအော်ဟစ်နေကြပြီပေါ့နော်ရင်တိတိနဲ့ဖြစ်နေကြပြီကဲရှင်မကိုဖြေးထားလိုက်အထူးယူအစင်းသိပြင်ထားလိုက်ကျိုးတုတ်ထားလိုက်တော့ငါလှီးတော့မယ်ကွာဆိုပြီးတော့ဒါတော့တခါထပ်ပြင်နေပြန်ပြီအဲ့နဲ့ဗဆန်ဒီကသူတငယ်ချင်းအန်တိုနီယိုနဲ့ကတ်သွားပြီးတော့ညာတငယ်ချင်းဘလို့ဖြစ်တာလဲကွာငါဘာကူညီပြရမလဲဘလို့လုံးအောင်မလဲမင်းကောပြောစမ်းအဲ့နဲ့အန်တိုနီယိုကနေအချင်းကြီးကတော့မကောင်းတငယ်ချင်းမျိုးလင်းချက်တခုတော့ရှိတယ်အခုရှင့်နေတယောက်ရောက်လာတယ်အဲ့ရှင့်နေရနေပဲစာချုပ်တွေကိုဖတ်နေတယ်သူကြည့်တာတော်တော်လေးထမ်းမြတ်မဲ့ပုံပဲသူရဲ့ဆုံးမချက်ကိုစောင့်နေတယ်သူရဲ့ဆုံးမချက်ကအတီးပဲအဲ့သူကအရေးကြီးဆုံးပဲကွာသူတော့ငါ့ကိုကူညီနိုင်မလားမသိပါဘူးကွာဒါမှမဟုတ်ကွာရှမ်းလဲကတော့ဒီစာချုပ်ပါအတိုင်းလုံးမယ်ဆိုရင်တော့မင်းငါနဲ့တွေ့ရတာဒါနောက်ဆုံးမဖြစ်မှာပဲကွာဆိုပြီးတော့အန်တိုနီယိုကအဲ့လိုပြောလိုက်တာပေါ့နော်အဲ့နဲ့ခုနကတော့ဒီဗာဆန်နီယိုကနေပြီးတော့ตุกนะบะตัวกุญีมาเลยคุณน่ะชิ่นนี่ปอนเนาะชิ่นนี่ป๊อกซาเลยลูติดเลยกุญีเหมือนปอนตัวหลั่นជីไล่ตะหลั่นជីพี่แล้วฮะจนตังเงินจีนกุญีบองเปียจนตังเงินจีนอัตกูเกบองเปียซะตัวหลั่นออกไล่ตะตะเกซื้อยตู้เยเม้งมาเลยตู้อยู่ได้เราไม่จ๋าดิบะหลอกเปปอนเนาะตู้เม้งมาอยากจ้าหลูเปวัดตาวัดตาอยากจ้าหั่นแม้ส่องนาส่องนาปอนเนาะอยู่ได้เราไม่จ๋าตะคุณน่ะไปอมตะมาฉิดเตียวๆไม่คว้อรออูโลตะเกโหချစ်ကြည်နူးခဲ့ကြတဲ့လင်မယားနှစ်ယောက်လေညာခါစားလင်မယားနှစ်ယောက်ပေါ့နော်ဘာဖြစ်လို့ကို့မိမညနာယောက်ျားပုံစံဖြစ်တာတော့တကောမမမိတာလဲပေါ့နော်တိကျမျက်လုံးကိုကြည့်ပြီးတော့မမမမိဘူးအာကျွန်တော်တငယ်ချင်းကိုကြီးပေါင်းခင်ဗျာဆိုတော့ခေါင်းညိပြီးတော့အဲ့လိုပြောတာပေါ့နော်အဲ့ဒါခါကျွန်တော်တငယ်ချင်းအသက်ရှင်ဖို့အတွက်ဆိုကျွန်တော်ဘာမှစူပေးပါမယ်နောက်ဆုံးကျွန်တော်မိမအသက်ကျွန်တော်ယူရမကြသေးတဲ့မိမအသက်နဲ့ကျွန်တော်အချိန်တွေပြီးတော့ပြောရပါတယ်သူအဲ့လိုမျိုးပြောတာပေါ့နော်အာအဲ့နော်တော်တော်အံ့ဩလာပေါ့နော်ဘာလို့ဆိုတော့သူမိမလဲဟောပိုရှေကြည့်ပြီးတော့
နောက်တစ်ခါနောက်တစ်ခါအားကြမခံတဲ့ဗာဆန်နီရောတငယ်ချင်းကလည်းအဲ့လိုပဲဟာကျွန်တော်လဲကျွန်တော်မိမယူတာမကြသေးဘူးနော်ကျွန်တော်မိမအသက်နဲ့ကိုကျွန်တော်လဲပြီးတော့ကျွန်တော်အန်တိုနီယိုရဲ့အသက်ကိုကာကွယ်လို့ရမယ်ဆိုကျွန်တော်ကာကွယ်ခြင်းပါတယ်ကူညီခြင်းပါတယ်ကျွန်တော်အခြေအနေကိုယုံဝေးပါဘောနော်အဲ့ကောင်ကဘာကောင်နေလဲဘောနော်အဲ့နောက်ကောင်လောကိုအသက်နဲ့ကိုချိန်တွေ့တာမဟုတ်ဘူးနော်ကိုယူရတဲ့မိမအသက်တင်နေချိန်တွေ့နေကြတာဘောနော်မိမကတော့ဆွတ်လွတ်မဲ့ဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုအခြေအနေမျိုးတွေပါအဲ့နောက်အဲ့နဲ့ဟိုဘက်ကလည်းပိုရှေးတော့လည်းကြားပြီးတော့ခက်နောက်နောက်ပဲပေါ့နော်အေးရှင်မင်းမသာကြားရင်မလွယ်ဘူးနော်ဒီစကားတွေကြားရင်ဆိုပြန်ပြောလိုက်တာပေါ့နော်အဲ့နော်โอเคကျွန်မကြည့်လိုက်မယ်လေးပေါ့နော်ဟုတ်ပြီအဲ့နဲ့အန်တိုနီယိုကအစင်းသိပြင်တာပေါ့နော်ရင်မကြီးဖွင့်ပြီးတော့မထူးတော့ထင်းနေဆိုတော့နားထောင်အောင်နဲ့ဘလို့သတ်မှတ်ချက်ချမလားဘလို့ဥပဒေတွေနားထောင်အောင်လားဘလို့ဥပဒေတွေကြားမလဲဆိုတော့အသိဉာဏ်တော့တွားပြီးပေါ့နော်သူဘဝရဲ့နောက်ဆုံးချိန်ရောက်ပြီးဆိုတော့အဲ့လိုလဲမျိုးနှင်းချက်ကတိတ်မရှိတော့အဲ့နဲ့ဗာဆန်နီယိုတော့လည်းကောလုံးဟာသွားပြီဆိုဆူတိုင်းဝင်လေလို့မရှိတော့ဆိုအခြေအနေဖြစ်တာပေါ့နော်အဲ့နဲ့ပိုရှည်ကကြည့်လိုက်ပြီးတော့စာချုပ်ကိုတေးချဖက်ဖက်လက်ဖက်ပြီးခုနဟာမင်းတို့တွေကလည်းကြာလိုက်တာကွာဆိုအမှရှိုင်းလုံးကဒေါသထွက်နေပြီဘာထူးအောင်မလဲမင်းအဲ့စာချုပ်ကိုပေါ့အောင်မယ်ကြည့်ကြည့်မိုးဘဝနေပြီကြာလာပြီပဲတခြားအစ်တယောက်ကပဲဆုံးမချက်တွေပဲခြားခြားဘာမှမထူးပါဘူးဒီဆုံးမချက်ကဒီစာချုပ်အတိုင်းပဲဖြစ်အောင်ပဲမဟုတ်ဘူးလားဥပဒေကိုမင်းတို့ဘာမှလှည့်စားဖို့မကြိုးစားနဲ့ဒီဥပဒေတိုင်းမှာငါ့ကိုငါရဲ့လိုအပ်ချက်တွေငါရဲ့တောင်းဆိုချက်တွေငါရဲ့ရယူပိုင်ဆိုင်ခွင့်ရှိတဲ့အရာတွေကိုမင်းတို့ပေးရမှာပဲဘာမှမင်းတို့မစဉ်းစားနဲ့တော့ကဲချိန်ကြပါတော့ကွာငါမှလည်းအချိန်မရှိကွာဆိုလှီးမဲ့တကယ်ကလေးနေပေါ့နော်မရှိနေရထွက်လာပြီတော့ဟာဟုတ်ပြီစာချုပ်ပေါ့အချက်လက်တွေအားလုံးတည်စီစီဖတ်ရှုပြီပေါ့နော်ဒီအချက်လက်တွေအရာရှိုင်းလော့ဒီအန်တိုနီယိုရဲ့ကြိုက်တဲ့နေရာနေပြီးတော့အသားတစ်ပောင်ကိုလှီးဖြတ်ခွင့်ရှိတယ်လှီးထုတ်ခွင့်ရှိတယ်အဲ့ဒီအတိုင်းဖြစ်စီဆိုပြီးဆုံးမချက်ချလိုက်တာပေါ့နော်အမအတွေ့ရမလားအကယ်လှီးပြီဆိုပြီးပြေးလာတဲ့အချိန်မှာခဏလေးနေရောတခုပဲရှိရချွင်းချက်နေနဲ့ပါလဲဆိုတော့ဒီစာချုပ်ပါအချက်လက်ရဆိုရင်အသားတစ်ပောင်ဖြစ်တဲ့အတွက်အသားတစ်ပောင်ကိုပို့လဲမပို့စရာဘူးလို့လဲမလို့စရာအတိအကျယူပါမယ်နော်ဒါစာချုပ်ပါအချက်လက်တာနောက်ပြီးတော့အသားလှီးရတဲ့အချိန်မှာရှင်သွေးတစ်စက်မှကျလို့မရဘာဖြစ်လဲဆိုတော့ရှင်ယူမှဒီအသားပဲပါတယ်ရှင်သွေးယူမယ်လို့မပါဘူးပေါ့နော်အဲ့တော့သွေးတွေပါထွက်လာမယ်ဆိုရင်အသားတစ်ပောင်တည်းပို့သွားပြီအဲ့တော့ရှင်ဒီစာချုပ်ပါအချက်လက်တွေပို့ပြီးတော့ယူတဲ့အချိန်ကြီးဖြစ်သွားမယ်အဲ့ဒါဆိုရင်နော်ကျမတို့ရှင်တို့တခြားဥပဒေတစ်ခုနဲ့တရားဆွဲရလိမ့်မယ်ဆိုပြီးပြောတာပေါ့နော်အဲ့ဒါဆိုရင်တော့ရှိုင်းလော့ဟာမင်းတို့တွေတော်တော်လေးလူလေကြပါလားအဲ့တော့ဘယ်ဖြစ်နိုင်မလဲကိုမဖြစ်နိုင်လေကိုအဲ့ဒါတော့မင်းတို့အဲ့ဆိုရင်တော့တော့ပြီပတ်စံမယ်ယူတော့မယ်ကွာကဲငါပတ်စံမယ်ပြီးတော့မင်းပတ်စံကုန်းတော့ပါနှစ်ဆပေးမှလားနှစ်ဆယူမယ်အဲ့ဒါနဲ့ခဏလေးခဏလေးနေအောင်ရှင်းနေရတယ်အလုံးမကြည့်ပါနဲ့ရှိုင်းလော့ရဲကျမတို့ဒီနေ့စကားပြောစရာကြမ်းပါသေးတယ်ဟုတ်ပြီပတ်စံနဲ့ရှင်ရစရာအကြောင်းမရှိတော့ဘူးလားဟာဘာဖြစ်လို့လဲကွာငါပတ်စံငါမရဘူးလားမရဘူးဘလို့ရှင်ဒီဥပဒေအရာအသားတစ်ပောင်ယူမယ်ဆိုယူလို့ရရနော်မယူဆိုလို့ရှိရင်လေရှင်ကုနာတော့ဓာတ်နဲ့လီးမယ်တော့တွေးကြအောင်လုပ်မယ်တော့စဉ်းစားဆုံးဖြတ်ခဲ့တဲ့တော့ကြောင့် business မြို့သားတယောက်ရဲ့အသက်ကိုရန်ရှာဖို့ကြိုးစားတာအသက်ကိုဆုံးရှုံးအောင်လုပ်ဖို့ကြိုးစားတာရှင်လူသက်ဖို့ကြိုးစားတာပဲအဲ့တော့အဲ့ဒီကြိုးစားမှုရအပြစ်ဒဏ်ပါလေရှင်သိလားပေါ့နော်အပြစ်ဒဏ်ကအဲ့ဒီလူရဲ့စီးစင်ဥစ္စာကိုတဝက်ကနိုင်ငံတော်ပြည်သူပိုင်ဘန်နာဖြစ်သိမ်းမယ်နောက်တစ်ဝက်ကကျတော့နင့်နာသွားတဲ့လူပေါ့နော်ခုနနင့်နာသွားတဲ့လူဆိုတော့အန်တိုနီယိုပေါ့နော်အန်တိုနီယိုတဝက်ပေးရမယ်နောက်တစ်ခါအသက်ရှင်အသက်ကလည်းဒီခုနကတော့ business မျိုးစားပေါ့နော်မျိုးစားဆုံးဖြတ်ချက်ပုံမှန်မှုတည်တယ်ဟိုကတင်းကိုတည်တံချမယ်ဆိုရင်လည်းရှင်အသက်တည်ရမယ်ဆိုအဲ့လိုမျိုးအခြေအနေဖြစ်သွားပေါ့နော်ချက်ချင်းပြောမယ်ဖြစ်သွားတာပေါ့နော်အခြေအနေကခုနကတော့ရှိုင်းလောင်းအပေါ်ကနေပေါ့နော်မင်းကငါလှီးမယ်တော့ဖြတ်မယ်တော့ဒါချက်ချင်းရှိုင်းလောင်းကနေပြီးတော့သူ့အသက်တောင်အခုကတည်မလားရှင်မလားဆိုတော့မျိုးစားဆုံးဖြတ်ရမယ်အခြေအနေဖြစ်သွားပြီပေါ့နော်အဲ့လိုမျိုးစားအာဟုတ်ပြီမနေ့ပေါ့နော်မင်းအသက် OIN season ကိုလုံးချံမှုစူးစမ်းတယ်အဲ့တော့မင်းမှာအပြစ်ရှိတယ်အဲ့ဒါကြောင့်မင်းဥစ္စာပစ္စည်းတွေကိုဘန်နာကိုပြည်သူပိုင်တဝက်သိမ်းမယ်နောက်တစ်ဝက်ကကျတော့အန်တိုနီယိုပေးမယ်အသက်ကတော့ငါမဆုံးဖြတ်တော့ဘူးကွာအန်တိုနီယိုပေးပြီးတော့ဆုံးဖြတ်လာမယ်ကဲအန်တိုနီယိုမင်းဘယ်လိုမြင်လဲပေါ့နော်ရှိုင်းလော့ဆိုသဘောကောင်းတဲ့သူကအန်တိုနီယိုကဒီမှာမင်းသားဖြစ်တဲ့ကြောင့်သူဆုံးမဲ့ချက်ကိုသူကဘာပြောလဲဆိုအာဟုတ်ပြီရှိုင်းလော့ရဲ့ပစံတဝက်ကိုတော့ငါမယူတော့ပါဘူးကွာအဲ့တဝက်ကိုမင်းတည်သွားတဲ့ဆိုရင်မင်းအခုထွက်ပြေးနေရတဲ့မင်းသမီးလင်မယားနှစ်ယောက်ရှိတယ်เจสสิก้ารู้เลยไม่เอาเว้ยมีปะสันปะสันหมู่นี่ปีไล่ป่าวกัวมีอัตตก็ตะเกลุเมียมินตาจิวอ่ะนี่พี่รอครีนบาดาโอเปียงมั้ยส่วนเนาะมีอัตตก็งารู้ช้ําตาไปมั้ยกัวเอ้อแล้วมีอัตตရှင်ควินไปมั้ยกัวบ่เนาะเฉ็ดๆอามาชายลงมาดูถอดพี่รอกองไก่ใส่จ่าวะพี่รอกองมาพี่อ่ะตีบาพี่กัวส่วนพี่รอเตียนอูเนี่ยถอดตัวออกบ่เนาะกูคิดมาส่วนเราจะบ่รู้บ่มั้ยลุเลสว่ายงจีโกกวยคินสว่าชื่ออ่ะบ่เนาะတောင်းနေတောင်းနေဘာသာမတူဆိုလို့ရှင်လဲမစော်ကားဘူးပေါ့နော်။အတူတကွအေးစစ်ရင်းချင်းနဲ့ပူတွဲနေထိုင်မှုရှင်တွဲနေထိုင်မှုကျွန်တော်စူးစမ်းကြတာပေါ့နော်။ဒါပေမဲ့အဲ့ဒီခေတ်တုန်းကအဲ့လိုမဟုတ်ဘူးပေါ့နော်။မင်းဘာသာပြောင်းလိုက်ပေါ့နော်။အခုခေတ်မှာဆိုရင်တခြားတယောက်ကိုမင်းဟိုဘာသာပြောင်းလိုက်ပါလားငါတို့ဘာသာပြောင်းလိုက်ပါလားဆိုတာမျိုးကပြောတာမျိုးတိတ်ကြားလိကြားထားမရှိဘူးပေါ့နော်။အဲ့တော့အဲ့လူများရှင်းမှာပဲအေးစစ်ဆိုမင်းငါတို့ဘာသာပြောင်းလိုက်ပါလားပေါ့နော်။အဲ့လိုမျိုးပုံစံကိုပြောခဲ့တာပါ။ဒါပေမဲ့ဟိုကျွန်တော်လက်ရှိချင်းနဲ့ပြန်ကြည့်မယ်ဆိုတော့ဒါ
အသက်တစ်ဖန်မွေးဖွားတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒီခေတ်မှာကျဆိုလို့ရှိရင်တော့ကဲမကောင်းတဲ့စိတ်ဓာတ်တွေမြင်ဖယ်ပြီးတော့လူကောင်းတယောက်ဖြစ်နေရှင်သန်မှာဆိုတဲ့ပုံစံမျိုးအဆင့်လောက်ပေါ့နော်အဲ့လိုနေထားပါဒါပေမဲ့ရှန်လော့ဘက်ကကြည့်မယ်ဆိုရင်တော့တမီးလေးဆုံရှုံသွားတယ်တော့ကသူပိုင်ဆိုင်လာတဲ့အရာတွေပေါ့နော်မိခင်တရတဲ့ဟာတွေလည်းမရှိတော့နောက်တော့ကအခုချိန်ကနေစပါသူရှာမဲ့စီးပွားဥစ္စာတွေကလည်းတဝက်ကအစိုးရပြည်သူပိုင်သိမ့်မယ်နောက်တော့ကသူတမီးလင်မယောင်ပေးရတော့မယ့်အခြေအနေပေါ့နော်အဲ့လိုအခြေအနေပေါ့နော်အဲ့ဒါနဲ့ရှန်လော့ဘက်တရားဝင်နဲ့ပဲခေါင်းခိုက်ဆက်ချပြီးထွက်သွားတာပေါ့နော်ဟာအဲ့ဒီမှာဝိုင်းကြည့်နေတဲ့တရားဝင်လူကလည်းလက်ခုတီးကြတာပေါ့နော်တော်လိုက်တဲ့ရှင်းလေးပါပေါ့နော်အကုန်လုံးအဲ့လိုမျိုးအကြီးကြီးအောင်မွေးခံကြတာပေါ့နော်ဒါပေမဲ့ဇလန်အမမပြီးသွားဘူးပုံမှန်ဆိုအမပြီးလိုက်လေမပြီးသွားပါဘူးနော်ပြီးသွားပဲနဲ့အမအန်တိုနီယိုနေပြီးတော့ဟာခုနကရှင်းနေလို့ဂျေစုတင်လိုက်တာကွာပေါ့နော်ကဲပစံဒီကိုမင်းဂျေစုတင်နေဆိုတိတိကျအဲ့ဒီရှင်းနေလေးမင်းပစံဒီပါလားငါတို့ပေးတင်နေမဟုတ်ဘူးလားပစံလိုက်ပေးဆိုပြောရှင်းနေနေခုနကတော့ဒီပိုရှေယောက်ျားပြည့်ဟန်ဆောင်လိုက်တော့လုံးနေပြီပြန်တော့မှာပေါ့ဘာလို့သူယောက်ျားမသိအောင်ခိုးထွက်လာဖြစ်တဲ့အတွက်ကြောင့်သူယောက်ျားအိမ်ပြန်မရောက်ခင်သူတို့မျိုးကိုအရင်ပြန်ရောက်ဖို့လို့တော့အမြန်ပြန်နေပြီပြေးနေပြီအဲ့ချိန်မှာခုနကတော့ဗစံဒီကိုလိုက်ပြီးတော့ဟာမဟုတ်ခဏလေးနေပါအောင်ပေါ့နော်ဂျေစုဆက်ချင်လို့ပါပေါ့နော်ခုနကတော့3000တောင်းကပေးစရာမလိုတဲ့အတွက်ကြောင့်ဒီရှင်းနေကအဖြစ်နဲ့ညံပူစောကအဖြစ်နဲ့လက်ခံပေးပါဘောနော်ဒါမှမဟုတ်တခြားဘာရလူချင်းလဲပြောပါကျွန်တော်ပေးပါမယ်ဘောနော်ပတ်စံကြီးမတက်လူမဟုတ်ဘောနော်မပူပါနဲ့ပေးစရာမလိုပါဘူးလို့ပြောတာဒါမဲ့ရှင်ကတော့ဘာမှစုပ်ပေးမယ်ဆိုတော့စိတ်ဝင်စားရတယ်ဘောနော်တခုရှင်လို့တော့သူကပြောတာမဟုတ်ဘူးနော်သူကခင်ဗျားဘာမှစုပ်ကျုပ်ကိုပေးမယ်ဆိုရင်တော့လက်စွပ်လေးတော့စိတ်ဝင်စားလက်စွပ်လေးပေးပါလားလို့ပြောတာလက်စွပ်အာလက်စွပ်တော့ပေးလို့မရဘူးဘောနော်လက်စွပ်ကကျွန်တော်မိန်းမဟာဘောနော်ကျွန်တော်မိန်းမဒီဟာမရှင်ကျွန်တော်တတ်မှာဗျာကျွန်တော်ကွဲသွားလိမ့်မယ်ဗျာဒါကျွန်တော်ရဲ့အချက်တက်တည်ကျွန်တော်ဒါမင်္ဂလာဆဆောင်တဲ့အချိန်မှာရတာလက်စွတ်လေးမလို့ပါဘူးလက်စွတ်တော့ပေးလို့မရအောင်တခြားဆိုရင်အားရဆိုရင်မယူတော့ဘူးကျွန်တော်ပြန်တော့မယ်ဆိုနှစ်ယောက်လုံးပြန်သွားကြတာပေါ့နော်ရှင်းနေတယ်ကွာပြန်သွားကြအောင်အဲ့ချိန်မှာဖက်ဆန်နီယိုနဲ့ဘာဒီရှင်းနေရလဲကွာလက်စွတ်ကမှလိုချင်တယ်ဆိုအန်တိုနီယိုဟဲ့အောင်ငါသက်ကိုတော့ခေလိုက်တာမင်းဘာဖြစ်လို့ဒီလက်စွတ်လေးကိုမမိုးနေရလဲကွာမင်းတကယ်ကြီးရဲ့အသက်ကိုခေတယ်ငါတေမလို့ဖြစ်တာလေကွာသူကေလို့ပဲငါသက်ကရှင်မဟုတ်ငါဒီချိန်မှာမင်းနဲ့ငါအတူမရှိတော့ငါတေနေပြီလေကွာပြေးလိုက်ပါကွာဒီလက်စွပ်ကိုအဲ့နဲ့ချက်ချင်းပြေးလိုက်ပြီးတော့ကဲအဲ့ဒါဆိုရင်တော့ကျွန်တော်လက်စွပ်ကိုယူသွားဆိုပြီးတော့လက်ကိုဖြုတ်ပြီးတော့လက်စွပ်ကိုပြေးလိုက်တာပေါ့နော်ဖြစ်ချင်တော့ခုနကပိုရှေတို့ကလည်းနှစ်ယောက်တော့လာတာပေါ့သူရဲ့တပည့်ပုံစံနဲ့ပေါ့နော်ခုနရှင်းနေတဲ့တပည့်လေးပုံစံနဲ့လာတယ်ဖာဆန်ဒီယိုမှာလည်းသူတင်ငယ်ချင်းနှစ်ယောက်ဖြစ်တော့နှစ်ယောက်လုံးကပိုရှေတပည့်ကလည်းအရှင်းနဲ့လက်စွပ်ကိုပြေးဆိုနှစ်ယောက်လုံးလက်စွပ်ကိုဖြုတ်ပြေးလိုက်ကြတာပေါ့နော်အဲ့ဒါဆိုရင်တော့ငါတို့အိမ်ရောက်နေပြဿနာတော့တော်ပါပဲကွာဆိုပြီးဒါပေမဲ့ဘာပြောကွာငါတင်ငယ်ချင်းအသက်ရှင်သွားတာအန်တိုနီယိုအသက်ရှင်သွားတာဆိုပြီးတော့ကဲအန်တိုနီယိုတငယ်ချင်းမင်းငါတို့မျိုးကိုလိုက်ခဲ့ငါပူပူနွေးနွေးရှူရတဲ့မိန်းမနဲ့မင်းကိုမိတ်ဆက်ပေးမယ်ဆိုပြီးသူ့ကိုခေါ်သွားတာပေါ့နော်သူတို့မျိုးဘယ်လမောက်ကိုခေါ်သွားတာပေါ့နော်အန်တိုနီယိုရဲ့ဗာဆန်နီယိုရဲ့နောက်ပြီးတော့ဗာဆန်နီယိုရဲ့တပည့်ပေါ့နော်ခုနကမှ support ဆိုရယ်သူရဲ့တုံးရောက်အတူတူသွားပြန်ကြတာပေါ့နော်အဲ့ချိန်မှာပိုရှေကပိုပြီးကြိုပြီးရောက်နေပြီပေါ့နော်အိမ်မှာအတင်းဆောင်ဟာရှင်ပြန်လာပြီကိုโอเคဘာဒီမြကြုံရရလဲဘလို့ချင်ဒီမြကြုံရရလဲပြောပြပါအောင်ရှင်ဆိုပြီးတော့ပြောတော့အားနဲ့သူဆိုင်စတိုင်နဲ့မနောဗာဆန်နီယိုဟာငါသွားတဲ့ချိန်မှာအန်တိုနီယိုတေတော့မလို့ဖြစ်နေတာအသက်ခံရတော့မလို့အဲ့ဒီချိန်မှာခုနကဘယ်နေရာမှမသိတဲ့ခက်ငင်ငယ်ခက်ချောချောရှင်းနေတယောက်ကဝင်ချလာတာသူရဲ့ဆုံးဖြတ်ချက်နဲ့အသက်ကိုဒီလိုမျိုးကယ်လိုက်တာကွာဆိုတော့ဘာမှပိုရှေးမသိသေးဘူးထင်တော့အကုန်လုံးအစားဆုံးတော့ရှင်းပြရတာပေါ့နော်အဲ့ဒါဟုတ်လားပေါ့နော်အကောင်းပါလေပေါ့နော်အဲ့ဒါဆိုလဲကဲရှင်းမိတ်ဆွေကိုလည်းပြောပါပေါ့နော်အိမ်မှာအေးအေးဆေးသေးတော့တသက်ဒီမျိုးမှာနေပါအောင်ပေါ့နော်အဲ့မျိုးအတူတူနေကြမယ်ပေါ့နော်အဲ့ဒီအချိန်မှာပဲဘာမြင်သွားလဲဆိုတော့နေပေါင်းဗာဆန်နီယိုရှင်းလက်ကလက်စွပ်ဘယောက်သွားပြီလဲပေါ့နော်အားရနဲ့အခါကျမတော်တယ်ကြာတိသွားပြီလားပေါ့နော်ဟာအဲ့ရှင်းနေလေကွာကောင်းတော့ကောင်းမှာအသက်တော့ကြီးလိုက်ပါတော့ဒါမဲ့ငါလက်စွပ်ကိုသူကလိုချင်တယ်လို့ပြောလို့ပြေးလဲရတယ်ကွာငါတော်တော်လေးစိတ်မကောင်းဘူးကွာမတက်နိုင်ဘူးကွာသူကလည်းအဲ့ဒါပဲပတ်စံပေးလို့လည်းမယူဘူးကွာဒါမဲ့အသက်တံမိုးကဘာနဲ့မှဖြတ်လို့မရတဲ့အတွက်ကြောင့်အန်တိုနီယိုကလည်းဘေးစစ်ချင်တဲ့အတွက်ကြောင့်ငါပြေးလဲရတာကွာငါ့ကိုနားလဲပါဆိုပြီးသူကပြောတာပေါ့နော်တကယ်တော့ခုနကတော့သူလည်းသိပါတယ်ဒီလက်စွပ်ကပြုတ်သွားပြီပျောက်သွားပြီမရှိတော့ဘူးဆိုရင်ရှင်နဲ့ကျမနဲ့ပြီးပြီဆိုပြီးသူကပြောခဲ့တာ哦အဲ့နဲ့ပိုရှေးကဟုတ်ပြီဒါနောက်ဆုံးတစ်ကြိမ်ဖြစ်ပလိစေပေါ့နော်ရှင်ကျမလက်စွပ်တခွင်ထပ်ပေးမယ်ဒီလက်စွပ်ကတော့မပျောက်စေနဲ့ပေါ့နော်အဲ့လိုပြောလိုက်ဘာစံပြောလားတော်သေးတာပေါ့အဲ့လိုမျိုးဒီတိုင်းပဲဆက်လက်တည်ရှိနေပြီးတော့ငါတို့အတူနေခွင့်ရတာပဲဂျေစုတင်လာပါပြီပေါ့နော်ဟုတ်ပြီမင်းလက်စွပ်တခွင်ဆက်ပြီးတော့လက်ခံပါမယ်ဆိုတော့ဗစံဒီကလက်ကမ်းပြီးလိုက်တာပေါ့နော်အဲ့ချိန်မှာပိုရှေးကနေပဲလက်စွပ်တခွင်ထပ်ပေးလိုက်တာပေါ့ဒါဖြစ်ချင်တော့အဲ့လက်စွပ်ကအရင်တော့သူဆွတ်တာလက်စွပ်ပဲပေါ့နော်ဟာဒီလက်စွပ်ပြန်ရောက်လာတယ်ပုံစံတူပါလားဆိုအာနဲ့ပိုရှေးကကြီးလိုက်တာပေါ့နော်ကြီးပြီးတော့တကယ်ကတော့ခုနကတော့ရှင်းနေဆိုတူပါပဲပေါ့နော်သူယောက်ျားဆောင်းလာတာပေါ့နော်အာမဘာစံပြောလားမင်းကွာငါ့ကိုနောက်လိုက်တာတဲရလည်းတိတ်နောက်တာပဲကွာအချစ်ကလည်းကိုယ်နောက်တယ်ကွာဆိုပြီးအမဇလန်အဲ့လိုအချင်းနေပါတော်လို့ကြည်နူးနေကြတာပေါ့နော်အဲ့လိုမျိုးဇုံတွဲတွေကြည်နူးနေတဲ့အချိန်မှာပဲစာတစုံရောက်လာတာပေါ့နော်အဲ့စာကတော့ဒီပင်လေထဲမှာနစ်မြုပ်သွားတဲ့ဆိုတော့တင်းမိုးတွေဟာ
ခုနကအန်တိုနီယိုတင်မောတွေမဟုတ်ဘူးတခြားတင်မောတွေပေါ့နော်အန်တိုနီယိုတင်မောတွေကအခုဆိုရင်စိတ်ကန်းကိုကတ်နေပြီးတော့ကွန်ပစ်စီတွေကိုချနေပြီပေါ့နော်စိတ်ကန်းမှာအဲ့တော့ကြောင့်သူ့ရဲ့ပိုင်ဆိုင်မှုကတပြားလေးမှမရော့သွားဘူးဆိုတော့စာပါအဲ့စာကိုလည်းဖတ်ပြလိုက်အောင်အားလုံးဝမ်းသာသွားတော့ပေါ့နော်ရေးဆိုကဲအဲ့ဒါဆိုရင်တော့ဒီညတော့ငါတို့ပါတီဝဲလို့လဲကြအောင်ဆိုပြီးတော့အကုန်လုံးကလက်ခုလက်ဝါးတီးပြီးတော့အဲ့ချိန်မှာဇုံတွဲတွေပေါ့နော်အကုန်လုံးဇုံတွဲတွေအားလုံးမတက်ရက်ပြီးတော့တန်းစီပြီးတော့ပြီးသက်ကိုလေးပြူပြီးတော့ကလကာချပါတော့ပေါ့နော်ဇလန်းအဲ့လိုမျိုးဆုံးသက်သွားအဲ့ချိန်မှာအပရိုဂျစ်မှဝီလျံရှေ့စပီးယားပေါ့နော်ဒါရှေ့စပီးယားရေးတဲ့ဇလန်းပေါ့နော်ဘောလက်ခုလက်ဝါးတီးပြီးတော့အားပေးကြတာပေါ့နော်အားကောင်းလိုက်တော့ပေါ့နော်ဒီဇလန်းတော့ကောင်းတာမရှိဘူးဆိုပြီးတော့အတန်ကိုမဆဲတော့တော်တော်လက်ခုတီးကြတာပေါ့နော်ဒါပေမဲ့အခုခေတ်နဲ့ပြန်ကြည့်မယ်ဆိုတော့ကဲကဲကဲခုနကကလကာချတာဆိုကလကာပြန်ဖွင့်ဆိုပြီးငါပြောစရာနည်းနည်းရှိသေးတယ်ဆိုပြီးတော့ပြောအောင်ပါပေါ့နော်အဲ့တော့ဘာလဲဆိုတော့ဒီဘက်ကရှိုင်းလော့ဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်သူပြောခဲ့တဲ့စကားနဲ့မှန်တယ်လို့ပြောလို့ရတာပေါ့နော်ငါတို့ဂျူးလူမျိုးရောဟာခရစ်စတန်တွေရောအားလုံးအတူတူပဲမဟုတ်လားလူသားတွေပဲမဟုတ်လားငါတို့မောင်မျက်လုံးမပါလို့လားငါတို့မောင်အထွန်းကလေးစားတွေမပါလို့လားငါတို့မောင်လက်မပါလို့လားငါတို့ရောကလေးတွေမကြည်လို့လားငါတို့ကအချုံနဲ့ထုံသွေးမထက်လို့လားအဲ့စကားတွေပို့ပြီးတော့မှန်တာပေါ့နော်ငါတို့အစိတ်တိုက်မယ်ဆိုရင်ငါတို့မတည်လို့လားပေါ့နော်မင်းတို့တည်စင်တာနဲ့လက်နဲ့တည်လဲငါတို့ကိုတည်တာပဲပေါ့နော်အဲ့တော့လူလူချင်းပဲကွာဘာဖြစ်လို့မင်းတို့အဲ့လိုမျိုးတွေငါတို့ခွဲခြားဆက်ဆံရတာလဲပေါ့နော်အဲ့ဒီဟာတွေကအခုချိန်မှာပို့ပြီးတော့မှန်ကန်တယ်ပို့ပြီးတော့ခံစားလို့ရတယ်သူ့အနေအထားနဲ့ကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ခံစားချက်ကိုကျွန်တော်ပေါ်လွင်စီတာပေါ့နော်အဲ့ဒါကြောင့်မို့ဒီနောက်ပိုင်းမှာဆိုလို့ရှိလို့ရှိရင်ဒီရှမ်းလုံးနဲ့ပတ်သက်လို့ပေါ့နော်ဟာရှမ်းလုံးကတနာစီရကောင်းတယ်ဆိုတော့ဇယုတ်ဖြစ်တယ်ဆိုတာကိုပို့ပြီးတော့မြင်လာကြတာပေါ့နော်အခုခေတ်အချိန်နေနဲ့ချိန်ကြည့်မယ်ဆိုရင်နော်အဲ့တော့ဟိုဘက်ကတော့ကြည့်ပါဦးတခုမှမဆုံးရှုံးပေါ့နော်ပတ်စံလေးတင်မောလည်းမမောက်ဘူးအနည်းဆုံးတင်မောလည်းမောက်လိုက်လို့ရတာပေါ့နော်အဲတင်မောလည်းမောက်တော့မဟုတ်ဘူးပတ်စံလေးလည်းတပြားမှပြေးစရာမလိုဘူးပေါ့နော်ကျွန်တော်ကတော့သူတို့တင်မောလည်းပြန်လာပြီပတ်စံလေးလည်းပြန်ဆုံးရှုံးတာမရှိဘူးဆိုပြန်ရပြီဆိုရင်နော်ရှမ်းလုံးစီအကျိုးတော့ဆက်စီနေတာပေါ့နော်ရှမ်းလုံးအကျိုးတော့တေချာပြန်ဆက်လို့ကျွန်တော်ပြောချင်တာပေါ့နော်ဒါပေမဲ့ရှမ်းလုံးဘက်ကကြည့်မယ်ဆိုတော့ပိုင်ဆိုင်တင်မတွေလည်းငွေကြီးပန်းဆိုင်ရပါတော့ဆုံရှုံမှုတွေလည်းအများကြီးရှိပါတယ်။သမီးတယောက်လုံးပေါ့နော်။သမီးဆိုတာတူရီဆိုသမီးနော်။တူဆိုသမီးလည်းဆုံရှုံပါတယ်။နောက်တစ်ခါသူကိုယ်ဝယ်တဲ့ဘာသာပေါ့အပြောင်းခံလဲရသေးတယ်ပေါ့နော်။အဲ့လိုအခြေအနေပေါ့နော်။တော်တော်လေးဘာမှမရဘူးပေါ့နော်။အခုခေတ်နဲ့ပြန်ကြည့်မယ်ဆိုရင်တော့ပေါ့နော်။ဒါမှအဲ့ဒီခေတ်တော့ဒါပြီးသက်ကြိုက်အောင်ပြီးသက်သဘောကြအောင်ဒီဇိုင်းလိုင်းဖွဲ့စည်းပုံရအဲ့လိုမျိုးအဆုံးသတ်ခဲ့တာပေါ့နော်။အာနောက်တစ်ခါဒီဇိုင်းလိုင်းထဲမှာပါတဲ့ဇက်ကောင်တွေရပေါ့နော်။ဆုံးစားစက်ကောင်းတဲ့အချက်တစ်ချက်ရှိပါသေးတယ်။အဲ့ဒါဘာလဲဆိုတော့ဒီဇက်ကောင်တွေအားလုံးဟာအရေးအားလုံးကိုအဆက်ဆက်ရရာသူတို့ကိုယ်တိုင်ထိချုပ်ထားနိုင်စွမ်းမရှိပါဘူး။တခုခုရဲ့အကြောင်းအရာတခုခုရဲ့တယောက်ရဲ့ထိချုပ်ခြင်းကိုခံနေရတဲ့အခြေအနေပါအားလုံးက။ဥပမာကျွန်တော်အန်တိုနီယိုပေါ့နော်။မင်းသားပဲစားကြည့်မယ်ဆိုရင်အန်တိုနီယိုဒီသူ့ရဲ့ကံကြမ္မာကိုသူကဖန်တီးလို့မရဘူး။ဘာလို့ဆိုပတ်စံချမ်းသာတဲ့အောင်မြင်တဲ့လူတယောက်၊ကုန်တဲ့တယောက်ဆိုပေမဲ့သူ့တင်မောတာပင်လယ်ထဲမှာမြုပ်သွားပြီဆိုရင်သူ့ရဲ့ပိုင်ဆိုင်တဲ့အားလုံးကပျက်စီးသွားမှာပျောက်ဆုံးသွားမှာပေါ့နော်။အဲ့လိုအခြေအနေပါ။ဟုတ်ပြီဒီကရှိုင်းလော့ပေါ့နော်ရှိုင်းလော့ဆိုလို့ရလို့ရှိရင်လဲသူဒီပစ္စည်းဥစ္စာအရာစီးပွားရေးအောင်မြင်မှုရှိနေတယ်ဒါပေမဲ့သူကူးကွယ်တဲ့ဘာသာအရာသူလက်ရှိအခြေအနေအရအတန်းဝန်းအားသူ့ကိုလက်ခံမှုအရာသူ့ရဲ့အသက်ကသူများဆုံးဖြတ်ပေးရတဲ့အနေအထားတစ်ခုကိုရောက်သွားတဲ့အခြေအနေတစ်ခုပါနောက်တစ်ခါရှိုင်းလော့ရဲ့သမီးဂျက်စီကာဆိုလည်းအဲ့လိုပဲပေါ့နော်သူကလွလက်နဲ့အသက်ရှင်ခြင်းနဲ့သူများတွေလိုပဲပျော်ရွှင်ခြင်းနဲ့သူများရဲ့အတူအတန်းဝန်းထဲမှာနေခြင်းနဲ့ဆိုပေမဲ့လဲသူရွေးချယ်ခွင့်မရှိတဲ့သူ့အဖေရဲ့ထိန်ချုပ်မှုအောက်မှာနေနေရတယ်ပေါ့နော်။အဲနောက်တစ်ခါမင်းသမီးပေါ့နော်ပိုရှိုးဆိုလည်းအဲ့လိုပဲပေါ့နော်။သူကရုပ်ချောတယ်ပစ္စည်းဥစ္စာပိုင်ဆိုင်မှုလည်းရှိတယ်။ဒါပေမဲ့သူ့ရဲ့ကျင်ရတော့သူလက်ထက်မဲ့လူကိုသူကရွေးချယ်ခွင့်မရှိဘူးပေါ့နော်။သူ့အဖေရဲ့တည်သွားပြီပေါ့နော်။သူ့အဖေဆိုမရှိတော့ဘူးပေါ့နော်။သူ့အဖေမရှိတော့အောင်မှာသူ့အဖေရဲ့လွှမ်းမိုးမှုအောက်မှာသူ့အဖေရဲ့ထိန်ချုပ်ထားတဲ့သူ့အဖေရဲ့သတ်မှတ်ထားတဲ့ဒီစီကန်းတွေကိုလိုက်နာပြီးတော့သူ့ရဲ့လက်ထက်မဲ့လူကိုရွေးချယ်ရတယ်ပေါ့နော်။အဲ့လိုအခြေအနေပါ။နောက်တစ်ခါမင်းသားတငယ်ချင်းဗာဆန်နီယိုဆိုလည်းအဲ့လိုပဲပေါ့နော်။အမျိုးမျိုးကောင်းတယ်၊ရုပ်ချောတယ်၊အပြောကောင်းတယ်ဆိုပေမဲ့လည်းသူဒီပတ်စံမရှိတဲ့ကြောင်သူ့မှာအကျွေးဆိုတဲ့ထိန်ချုပ်မှုအောက်မှာသူကနေနေရတယ်ပေါ့နော်အဲအဲ့လိုအနေထားပါဒီဇက်ရုပ်တွေအားလုံးပါပေါ့နော်အဲ့တော့ဒီဇလန်းလေးကိုအားလုံးခြုံငုံပြီးတော့ပြန်ကြည့်လိုက်မယ်ဆိုရင်ဒီဇလန်းထဲမှာတုံတုံသွားတဲ့အတုံးနှုံးနေအခြေအနေတွေအဖြစ်ပြက်တွေဟာကျွန်လက်ရှိချိန်နဲ့ရှင်တွဲလိုက်မယ်ဆိုတော့တော်တော်လေးကိုကွာဟနေအောင်တွေးရတာပေါ့နော်ကျွန်အရင်တော့ကကျွန်မှန်တယ်လို့ထင်ခဲ့တဲ့အရာတွေပေါ့နော်ကျွန်တို့ရဲ့အတွေးခေါ်တဲ့အယူအဆတွေအမှုအကျင့်တွေဒလေးစရိုက်တွေပေါ့နော်အဲ့ဒီအားလုံးလက်ရှိခေတ်အခြေအနေကျွန်တို့စဉ်းစားတဲ့ပုံစံနဲ့ပြန်ရှင်ပြီးတော့ကြည့်မယ်ဆိုရင်ဩငါတို့တွေအမှားတစ်ခုပြုလုပ်ခဲ့ကြပါလားဆိုတာလက်ရှိချိန်မှာပြန်ပြီးတော့ခံစားမိမယ်လို့ထင်ပါတယ်ခင်ဗျာဘာဖြစ်လို့လဲဆိုတော့အရင်တော့ကဒီဇလန်းဟာကျွန်တစုံတစ်ယောက်ကိုနင့်နာသွားစေတယ်ဆိုတော့ကျွန်တော်အများကြီးမသိကြပါဘူးဒီ finish မျိုးကကုန်တယ်ဆိုတဲ့ဇလန်းဟာကျွန်အချက်ဟာတာဇမ်ယူပါဟာတာဇလန်းပါဟာတာပြဇက်ပါအကုန်လုံးကဒါဟာတာပဲရည်ရတယ်သဘောကျတယ်နောက်အချက်ဇလန်းအမှန်တမ်းမှကောင်းတယ်ဆိုပြီးလက်ခုပ်လက်ပါတီးခဲ့ကြတာပါနောက်ပိုင်းခက်တယ်တဖြည်းဖြည်းကြာလာတဲ့ချိန်မှာအဲ့ဒါမျိုးဂျူးလူမျိုးတွေကကြီးတဲ့ချိန်မှာမျက်ရည်ကျအလွမ်းဇလန်းဖြစ်လာရင်နာစရာဇလန်းဖြစ်လာအဆွေးဇလန်းဖြစ်လာဘာလို့လဲဆိုတော့အော်အဲ့လိုမျိုးနှိမ်ချဆက်ဆက်ခံထားရပါလားအဲ့လိုမျိုးအခြေအနေတွေပါလားအဲ့ဒါတွေကတကယ်လက်တွေ့မှာကြုံရတာပါလားဆိုပြီးတော့ပြန်တွေးပြီးတော့ပြန်သတိရပြီးတော့မျက်ရည်ကျခဲ့တယ်အဆွေးဇလန်းလို့ခံစားရတယ်ယုံကြည်တဲ့လူတွေလည်းအများအများရှိတာပါအော်အဲ့တော့ဒီဇလန်းလေးကိုပြန်ခြုံငုံမိကြည့်မယ်ဆိုရင်ကျွန်တော်အရင်တော့အမှန်လို့ထင်ခဲ့ကြတဲ့အရာတွေ
ဘာဖြစ်လို့မျိုးလို့ထင်ခဲ့ကြလဲဆိုတော့ကျွန်တော်လူများစုအမှန်နဲ့ဆိုတော့အမှန်လို့ပဲယူဆခဲ့ကြတာလူနည်းစုရဲ့သဘောထားကိုကျွန်တော်ဂယုမဆိုင်ခဲ့ကြအရင်ခစ်တယ်အဲ့လိုပဲပေါ့နော်အခုခေတ်မှာပြန်တွေးမယ်ဆိုတော့ငါတို့ရဲ့အပြောဆိုအပြုမှုတွေအနေထိုင်တွေအဲ့တုန်းကသုံးခဲ့တဲ့အသုံးအနှုန်းတွေငါတို့ရဲ့အဆင်အလာတွေကလူနည်းစုပုံမှာအနိုင်ကျင့်တယ်လို့ဖြစ်ခဲ့တယ်ငါတို့မှားခဲ့ကြပါလားဆိုတော့အခုခေတ်ကျမှမြင်လာတာပေါ့နော်အဲ့တုန်းကလုံးနေတဲ့အချိန်အမှန်လို့ပဲယူဆကြတာပေါ့နော်အခုခေတ်ကျမှအချိန်ကြာလိုက်အချိန်ကြာမှအော်ငါတို့ဒါမျိုးတွေအမှားတွေကျူးလွန်ခဲ့ပါလားဆိုတော့တိလာကြတာချင်းချင်းလာကြရပါတော့နောက်မလုံးမိအောင်ပါအဲ့တော့ကျွန်တော်လူသားချင်းချင်းပေါ့နော်ပြောဆိုဆက်ဆက်တဲ့နေရာမှာရောနောက်တစ်ခါပြုတ်မှုနေထိုင်တဲ့နေရာမှာရောသတိထားပြီးတော့ပေါ့နော်နားလည်မှုနဲ့တယောက်တစ်ယောက်နဲ့ဖိမပြီးတော့အချင်းချင်းပေါ့နော်အဆက်ဆက်ရအဆင်ပြေအောင်အထူးတော့ကရှင်သန်ကြမယ်ဆိုရင်တော့ကျွန်တော်ပုံမှုပြုတ်နေထိုင်လို့ကောင်းမယ်ပုံမှုပြောစရာကောင်းတဲ့ကဘာတစ်ခုဖြစ်မှာတော့မလွဲပါဘူးခင်ဗျဇလန်းလေးကိုအဆုံးသတ်ကြည့်ပြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်ပြီးလည်းမပြန်လဲဆိုလေးကြတော့ပါကျေးဇူးတင်ပါတယ်ခင်ဗျ